ခုဒီကြကြနဲ့နဲ့ရုပ်ရှင်တွေကတော့မိုင်းဆိုင်ရဲ့ဒုတိယမြောက်ရုပ်ရှင်ကားကြီးဖြစ်ပါတယ်။ဆိုတော့ဒီဇက်ကားမှာလည်းပထမကြကြကကြိုက်တုံးကပါဝင်တဲ့ထက်ထက်တို့နင်းနင်းတို့တူတူတို့နဲ့အတူတူပဲထပ်ရိုက်တဲ့ကားနောက်တကားပေါ့နော်။ဆိုတော့ဒီကားလေးကဟိုဒီလောက်ကကတော့ဒီဇက်ကားမှာအဓိကဆက်ဆောင်နေရမှာလောက်ကရတယ်။ဇက်ကားရဲ့ဥဆောင်သူတယောက်ဖြစ်ပေါ့နော်။လောက်ခွင့်ရတယ်ပေါ့နော်။ပြီးလို့ရှိရင်ဒီမင်းသား၃ယောက်ပေါ့ကျော်ကျော်ပေါ်ရဲ့တိုင်ရွန်ရဲ့ရဲလေးရဲ့သူတို့၃ယောက်နဲ့တွဲဖက်ပြီးတရုပ်ဆောင်ရတယ်ဆိုတော့ဘာဖြစ်ဖြစ်ဟိုနေရာရတဲ့ကားလေးလည်းဖြစ်တယ်ပြီးတော့ LGBT တဲမှာပေါ့နော်ဒီလိုမျိုးရိုက်ခွင့်ရဖို့နေရာရဖို့ဆိုရင်လည်းအခွင့်အရေးနည်းတယ်ဒီနော်ဆိုတော့ဒီဇက်ကားလေးကဟိုကြီးစရာဟာတာအပြင်ပေါ့ပညာပေးတဲ့အပိုင်းလေးတွေလည်းပါပါတယ်ဆိုတဲ့အခါကျတော့ဟိုလာကြည့်တဲ့လူတွေကြိုးရှိမှာပါလို့ဟုတ်ပါဘူး LGBT ကို develop ပြီးတင်ပြီးရတော့အဲ့လိုတဘောမျိုးပါပဲဘာဖြစ်ဖြစ်အရင်တော့ဆိုရင်ဒီ LGBT တွေကမဂ္ဂဇင်းမှာပေါ်ပြခံရဖို့ TV channel တွေမှာပါဝင်ဖို့လောက်တောင်မှအခွင့်အရေးမရှိခဲ့ဘူးပေါ့နော်အခုရုပ်ရှင်ဇာတ်ကားကြီးတွေတောင်ရိုင်းနေရတယ်ဆိုတဲ့အခါကျတော့လည်းဒါဟိုပေါ် LGBT တွေကိုနေရာပေးလာတဲ့သဘောမျိုးပဲပေါ့နော်အဲ့လိုမျိုးတော့ယူဆလို့ရပါတယ်ဘသူတွေကိုပညာပေးချင်တယ်အထက်ကတော့ဗာလဲဆိုတော့ဟိုဒီကိုဘက်ကမေတ္တာအစင်မှန်ပေးပေမဲ့လည်းသူတို့ဘက်ကကိုပေါ်မှာဟိုပေါ်ပရိယေတွေနဲ့ကိုပေါ်မှာဆက်ဆံတဲ့အခါကျတော့မခံကျင်စိတ်နဲ့ပေါ့ဟိုပေါ်လူတိုင်းကတော့လူသမျှခံရမယ်ဆိုတော့ဟိုငါတို့လှုပ်လိုက်ရင်သူတို့ခံမှာပဲဆိုတော့အတွေးမျိုးနဲ့လှုပ်သွားပြီမဲ့လေတစ်ဖက်ကဟိုဘယ်လိုခေါ်မလဲပရိယေကျွဲဝါးစာပြပြန်ပြီးတုံ့ပြန်တဲ့အမျိုးလေးပါဆိုတဲ့အခါကျတော့အဲ့ဒါမျိုးတွေလည်းဟိုဖြစ်တတ်ပါတယ်လို့ပြီးတော့ဟိုဘယ်လိုခေါ်မလဲကြည်ပြူတော့ကြည်ပြူပြီးတော့မှပြန်ပြီးရုံးမာတဲ့သဘောမျိုးမှာဟုတ်တယ်အန်တော့အန်ပြီးတော့မှပြန်ပြီးဟိုပြန်ရုံးမာတဲ့ဆိုတဲ့သဘောမျိုးနဲ့မဟုတ်ဖဲနဲ့ဟိုကိုပေးကကိုဘက်ကမြစ်တာအမှန်ပေးပြီးတော့မှကိုကြတော့လှည့်ပြားပြီးတော့လူလဲကျသွားတဲ့ဟာကိုပေါ့ပြန်ပြီးတော့သင်္ကန်းစာပေးခြင်းနဲ့အနေနဲ့ပေါ့ပြန်လှည့်ပြန်ပြီးလုပ်တဲ့ဇက်ကွက်ကလေးပေါ့နော်ကျွန်တော်ထိုင်းနေတွေ့ရတယ်ပြည်သူမျိုးတွေထိုင်းနေတွေ့ရရတာတော့ဒီထိုင်းရဲ့မာတာတေယုဆောင်ပေါ့နော်သူနဲ့ကိုနဲ့တွေ့ပြီးတေယုဆောင်တာပေါ့နော်ထိုင်းစကားနည်းနည်းပါးပါးပြောရတာရှိတယ်ဆိုတော့အဆင်ပြေပါတယ်ကိုလည်းထိုင်းစကားနည်းနည်းပါးပါးပြောတတ်တယ်ဆိုတော့ဟုတ်ဟိုဘယ်လိုပဲခေါ်မလဲသူတို့ကထိုင်းနေရကြတော့တခုရှိတာကသူတို့ဘယ်နဲ့ဆင်းရရမလဲဒီနေ့မှာဘယ်နဲ့ဆင်းကိုပြအောင်လိုက်မှာလဲဟောတော့အရန် schedule အပြည့်ပေါ့သူတို့ဟို plan လုပ်ထားတာပေါ့အဲ့ဒါတခါတော့ဟိုနီးစနစ်ကြတယ်ပေါ့နော်တို့ယူရတယ်ဟုတ်ပါဘူးအဲ့တော့ဒီကောင်ကလာချစ်ပြန်ဟောအပေါ်ဘာပဲဖြစ်ဖြစ်ဒီဇက်လန်းလေးကမိုင်းဆန်းကိုချစ်တဲ့ပြိတ္တကောလင်းလင်းကိုချစ်တဲ့ပြိတ္တကောသူတို့ကိုချစ်တဲ့ပြိတ္တကောမထက်ကိုချစ်တဲ့ပြိတ္တတွေအားလုံးအတွက်ဟိုပျော်စရာဇလန်းလေးပေါ့ငါပျော်စရာစိတ်ပန်းဖြေစရာဇလန်းလေးပေါ့ဖြစ်မှာပါလို့လာရောက်ကြည့်ရှုဖို့လည်းဖိတ်ခေါ်ပါလေလို့ဝိဇန်တို့ခေဘူးဟိုပေါ့မိုင်းဆန်တို့ခေတော့မဟုတ်ပါဘူးဘာကြောင့်လဲဆိုတော့ဟိုအမှန်တမ်းပြောလို့ရှိရင်မိုင်းဆန်တို့အနေနဲ့ဒီလိုမျိုးရုပ်ရှင်ရိုက်ဖို့အခွင့်အရေးကရှားပါတယ်ပြီးလို့ရှိရင်ဟိုကိုနဲ့လိုက်ဖက်တဲ့ဇလန်းဆက်ကွက်ကလည်းရှားတဲ့အခါကျတော့ဟိုလူငယ်တွေလူမျိုးတော့အများကြီးတော့မရှိဘူးပေါ့ဒါပေမဲ့အခွင့်အရေးရရင်ကိုလည်းလုတ်ဖို့လုတ်ကင်နိုင်တဲ့အခွင့်အရေးရတယ်ဆိုရင်ကိုလည်းကိုအတွက်လည်းတိတ်ခါမကြဘူးပြီးလို့ရှိရင်ကိုရက်တည်နေတဲ့ကိုလောကတွေအတွက် LGBT တဲ့လောကလုံးအတွက်တိတ်ခါမကြဘူးထိခိုက်နေတာဘုံမရှိဘူးဆိုရင်တော့နောက်ထပ်ဇက်ကားတွေရိုက်ခွင့်ရတော့ရိုက်မှာပေါ့ဒီနေ့ဆိုရင်ယူရှင်ဘုံတော့ဦးဇင်းကြီးကလာကြည့်ရတယ်ဘာကြောင့်ယူရှင်စိတ်တန်းတဲ့ဘုံတော့ဒီမင်္ဂလာဥဆောင်မင်းကပထမအဖေနဲ့ကန္နနာရှိတယ်။သမီးနဲ့ရိုက်မယ်ဆိုတော့ကန္နနာလည်းရှိတယ်ဆိုတော့သူသဘောချလို့လည်းပါမှာပါ။အားကျေးဇူးတင်ပါတယ်။ဒီကျင်းကဒီကားလေးကိုဝါကြောင်းလက်ခံရတယ်။ဒီကတော့အမအဲ့တော့ကပရိုဂျူဆာကပြောရလေဒါဟိုမင်းသီးမပါတဲ့ဇက်ဇက်ရိုက်ကြမယ်။ဘယ်လိုရိုက်ကြမှာလဲသူပြောပြတော့ညမိုင်းဆန်းတို့တူလင်းလင်းတို့မထက်တို့တက်ကြတော့ okay ဒါကျွန်တော်တို့တွေလည်းပြောကြကောင်းမယ် entertainment လည်းတခုပြည့်စက်တို့လည်းစမ်းစမ်းလေးဖြစ်မယ်ဆိုတော့ရက်တက်ဘယ်လိုကိုအနိုင်ခံလို့ပြောလို့ရှိတယ်
အဲ့နာရီလို့တော့မဟုတ်ပါဘူးအကုန်လုံးကကို entertainment ပဲဝယ်ဥတည်ပြီးသွားတာဆိုတော့လေအဓိကကတော့ပရိသတ်တွေပြောရမယ်အဲရည်စရာလေးဖြစ်မယ်ဒီ presentation လေးတိုင်းပဲပြည့်စက်တွေအတွက်ရတ္တလေးတစ်ခုပေးမယ်ဆိုရယ်ခံစားချက်ဆိုတော့လေအဲ့လိုတော့မရှိပါဘူးတော့ tiny ရေရေဒီဂျူနီယာစင်ပြေတော့ပြပါတယ်အဲသူတို့ကဟိုပေါ့ဒီထားရလဲသူတို့ကဒီ director ပြောတဲ့ dialogue တွေပဲပြောတာပါအမှန်အပြင်မှာတော့ကျွန်တော်အင်္ဂလိပ်လိုပဲcommunication လောက်ကြာတော့ဘယ်လိုဒီကရေဖီဇယ်ကောင်းပါတယ်ကျွန်တော်လွန်ခဲ့တဲ့6နှစ်လောက်ကကားဆိုတော့အဲ့မှာတိုင်ရွန်တို့တော့ပြန်မေးနေတယ်တိုင်ရွန်ကအခုမမှတ်မိဘူးကျွန်တော်မမှတ်မိဘူးဇလန်းလေးတွေရောပလော့လေးတွေရောမမှတ်မိဘူးပြန်တော့ဝါတာတာလေးဖြစ်နေတော့အခုကျွန်တော်ကိုယ်တိုင်ပြန်ကြည့်လိုက်တော့လေဟိုပြောပြမှုဘယ်လိုပြောစရာကောင်းတဲ့ပြောပြမှုပေးတဲ့စာတကားပါဟုတ်ပြောဖို့ကောင်းပါတယ်ခင်ဗျာဟိုသူချန်နေနေကသူချန်ကဘာလို့လဲအဲ့ကျွန်တော် future မှာတော့ရုပ်ဆောင်ရမင်းသားကြီးအဲ့လိုကြီးတော့ဆွေဆောင်ရဆိုတာတည်းပေါ့နော်လာတဲ့ character တိုင်းဟိုကိုယ်စွမ်းကျင်ဆုံးရှိသလောက်ကိုတက်နိုင်ဆုံးပြည်ပြန်အောင်ပြုဆောင်နိုင်တဲ့သူတယောက်လို့ဖြစ်ချင်ပါတယ်။ဟုတ်ကဲ့။ဒီလိုပုံစံပြောတာ Academy ကတော့ဟုတ်ကဲ့ Academy ကတော့ Academy နဲ့ဟို Titan နဲ့နေရာတစ်ခုကိုတော့ဟိုကတော့ဘယ်လိုပေါ့လဲ။အဲ view site ပြရအောင်ဒီကြံပေးတဲ့မြန်မာလူကြီးပါမရှိဘူးကြံဟုတ်ကဲ့တင်းကျွတ်ပါပါတော့ကျွန်တော်တို့အားလုံးကျမ်းမာချမ်းသာကြပါစေစိတ်ချမ်းသာခြင်းကိုကျမ်းမာခြင်းနဲ့ပြည့်ဝကြပါစေလူရိုက်တာရကျန်တိုင်းအောင်ဆောင်ရွက်ကြပါစေကဲလေးဒီဒီမြို့ဘာကြောင့်နင်တို့ခစ်ဖြစ်လာဟမ်ဘာကြောင့်နင်တို့ခစ်ဖြစ်လာအဲနင်တို့ခစ်ရမပါဘူးကိုရဲ့ဖေဖေရဲ့အားလုံးကလေးဟိုသမီးတို့ LGBT အတိုင်းဝိုင်းကိုအားလုံးနားလည်ပြီးကြတယ်ချစ်ပေးကြတဲ့အတွက်ကြောင့်အားလုံးကဒါဒီ LGBT တွေကိုချစ်တဲ့စိတ်နဲ့ပေါ့နော်ဒါချစ်ပေးလာကြတာပါခစ်မဟုတ်ပါဘူးအားလုံးကနင်တို့ခစ်မဟုတ်နင်တို့ချစ်ပေးလာကြတာအဖေ dialogue မှားနေဟုတ်ကဲ့ LGBT ဘာကြောင့်ရှိရမလဲLGBT ကရှိနေတော့ဒီမှာမင်းကြီးတော့ဖြစ်လာကြတယ်အဓိကတော့လေ LGBT တွေကလေအလုပ်ပေါ်မှာအားလုံးကတက်တက်ကြွကြွနဲ့လုပ်ကြတယ်လူတိုင်းကတော့အလုပ်လုပ်ကြတယ်ဆိုပေမဲ့ LGBT တွေကပုံမှန်မျိုးသားမျိုးသမီးတွေပို့ပြီးတော့စူးစမ်းရတယ်နေတဲ့ထိုင်တဲ့ကိုအလုပ်မှာဆိုရင်ကိုယ့်ရဲ့ပတ်ဝန်းကျင်မှာဆိုလည်းအတတ်နိုင်ဆုံးရိုးရိုးရှင်းရှင်းနဲ့ယူသားဆိုဖြတ်တန်းလာတဲ့အတွက်ကြောင့်အားလုံးကလက်ခံပေးတာကြတယ်လို့ထင်ပါဟုတ်အခုဒီမှာဆိုတော့ကိုတူကပြောတယ်နိုင်ငံကမော်ဒယ်လေးပါတယ်သူကဂိတ်လေးပါတယ်ပြောတယ်ပြောတော့ဘယ်လိုနဲ့အပြိုင်မှုပါလဲ။အဲတမီးကတော့လေဘယ်ဟာမှတော့ပြိုင်ဆိုင်တာတော့မရှိပါဘူး။ဘန်ကောက်ကမော်ဒယ်လေးတွေကလည်းလှတယ်။ဘန်ကောက်ကလေလုံးလိုမျိုးပဲ LGBT ဘဝသူတွေရဲ့ပါတယ်ဆိုတဲ့အခါကျတော့ဟာဒီပွဲဒီရုပ်ရှင်လေးကအလုံး collaborate လုပ်ရိုက်တာဆိုတော့ကြည့်ရတာပျော်ပျော်ရွှင်ရွှင်လေးနဲ့အရင်ကောင်းမယ်လို့ထင်ပါတယ်။အင်းဒီကဘာကြောင့်တက်ကြလဲ။ရှင်။ဒီပီကလေလုံးဘာကြောင့်တက်ကြလဲ။ไฉนเนี่ยไม่จ๋าหรอกโปรดิวเซอร์เนี่ยจ๋าอ๋อจ๋ากูดูๆน่าจ๋าว่าจ๋าเออกูดูๆกูล่าจ๋าว่าไอ้โหลฉิดนี่ลงเลยมาตรงไอ้ฉิดลงเนี่ยดูเลยอ๋อจ๋าโหไอ้ฉิดน่ะบ่ป่าวอดุๆโหลไอ้ไตซ่อจ๋าไปปอนเนาะไอ้โหลမျိုးป่ะพี่ๆတို့อ่ะเออกูโซတော့ว่าเลยไม่มีว่าจ๋าแต่จ๋าအဖေတို့ကတော့ဒီဥစ္စာရန်နီတီတာတို့ဒီဥခင်လာရင်တို့အကုန်လုံးကလည်းသမီးတို့ကကြတော့အလုံးလုံးရင်အခိုင်ခိုင်းတဲ့အတိုင်းပြောရင်ပြောတဲ့အတိုင်းတိတိကျကျလောက်တတ်တဲ့သူတွေဆိုတဲ့အခါကျတော့အဲဓာတ်ကြတယ်ဆိုတာထက်ဟောသူတို့နဲ့လုံရင်အဆင်ပြေတယ်ဆိုပြီးအဲအကြောင်းအဲဒီတဲ့ကားလေးတွေမှာလိုအပ်တဲ့နေရာလေးတွေမှာအသုံးပြရတယ်သူကအခုရုပ်ရှင်တွေကယုံကျင်လို့ရှိရင်ယုံကျင်ကြိုက်ဆိုရှိရလေအဲ့တော့လင်းလင်းတို့မိန်းဆန်းတို့ဘာကြောင့်ယုံကျင်လို့ကြိုက်လာလဲအဓိကတော့ရုပ်သမီးတို့ LGBT ကားလေးတွေကလေနည်းနည်းလေးကွဲထွက်တာပေါ့နော်အဓိကတော့ LGBT character လေးတွေကဟာသလေးတွေပါမယ်ပျော်စရာလေးတွေပါမယ်အာသမီးရှေ့ရှေ့ရိုက်တဲ့တချို့ကားလေးတွေဆိုလည်း drama လေးတွေပြန်ချိုးထားတာဆိုတော့ဒါကြည့်ရတဲ့သူတွေအတွက်လည်းအဲ entertain တစ်ခုဖြစ်မယ်လို့ထင်ပါတယ်အဲ့ဒီအတွက်ကြောင့်အားလုံးကရုပ်ရှင်တွေရော producer တွေဘက်ကရော director တွေဘက်ကရောအားလုံးလက်ခံနားလည်ပြီးလာကြတယ်လို့လည်းထင်ပါတယ်ကြည့်တဲ့ပရိသတ်တွေအတွက်ကလည်းသူတို့ကြည့်ရတာပျော်ရွှင်တယ်အဲသူတို့သွားကြည့်ပြီဆိုရင်ရေမောရတယ်ဘာပြောတခဏတာသူတို့စိတ်ညစ်စရာလေးတွေအဲပျောက်ဟိုမေးပျောက်တယ်ဆိုတဲ့အတွက်ကြောင့်သူတို့ဒါလေးတွေကြောင့်သူတို့ LGBT တွေကိုနည်းနည်းလေးပို့ပြီးတော့တည်ထားလာကြတယ်လို့ထင်ပါတယ်အရင်တော့မင်းသားတွေကိုယ်တိုင်က6ပြီးရတယ်ဟုတ်အခုကျတော့မင်းသားတွေ6လုံးရတယ်ခစ်ပြတ်တော့တယ်မင်းသားတွေလည်း6ထားပါတယ်ဟုတ်လားတကယ်လို့ရှိပါဘာဖြစ်ပါအောင်ဒါဘာပဲဖြစ်ဖြစ်ပါတရုပ်ဆောင်ကတော့အာဘလိုပဲ character ပဲဖြစ်ဖြစ်တရုပ်ဆောင်သူတို့6ကြတယ်မသိရင်တော့ကိုယ်တိုင်ကို6ကြတယ်ပြည့်ကြတော့ဟွာပေါ့နော်ဟိုဓာတ်တဝါပေါ့ဓာတ်တိုင်နဲ့မခိုင်နဲ့တန်းတွေ့သွားဆိုရရပါတယ်ပို့ပြီးတော့လွယ်သွားတာပေါ့အဲ့တော့
ဒါလင်းလင်းရတော့ငွေကုန်လေးတွေချိန်နေရပါမငွေပါအဖေ40ပါတော့မင်းကလည်းငွေအားလုံးနဲ့မှနေငွေဆုံးပဲလေတူတူပါပဲမလို့မိုင်းဆက်မကြည့်ချစ်မမီရတော့ကြည့်တယ်အဲ့တော့လင်းလင်းရဖြစ်ရတယ်မထတော့ဘူးเดมูมี่เนี่ยเกดิไม่ทันหรอกอ๋อจริงกูว่าเราว่าอภิเอกเจ้าจ้าฮะนี่ก็ไม่ตื่นไม่ใจต่อนี่คือรอบไปกูว่าเว้ยเปียวๆชวนๆเนี่ยปะสันชาอ่ะล่ะเว้ยใจตาอือฉิเนี่ยงวยเนี่ยอยู่เนี่ยตะเนี่ยงวยกูไปยื้อล่ะสิวะดิอโปเปียวอ่ะดิงวยเนี่ยจ้ะโปเปียวชอปปิ้งนี่ถั่วนักงานจ้านี่ตัวอลุตันนี่ลุกอ่าไอ้โหลမျိုးสอยังเปียวนะจ้ะอฉิเนี่ยแมนดี้มาแมนดี้อ่ะปูไปเปียวพวกกามเลยฉิก็ปูหลอกเนี่ยเปเป้ไอ้โหลเปียวฉิอยู่ล่ะมาตะจีโหลဟုတ်ပြီမင်းတို့ကအခုချိန်ကြီးဘာကြောင့်ကိုယ်ကိုလောက်ထိမ့်သိမ့်တာလဲ။ဟောက်ထိမ့်သိမ့်တာလဲ။ငွေကုန်နဲ့အလှကုန်တွေဘောထိမ့်နေတာ။ငွေကုန်အလှကုန်ဆိုတာတော့အဓိကတော့လေမြစ်စရိယာစိတ်နဲအောင်နေတာပေါ့နော်။လူတိုင်းကတော့မြစ်စရိယာစိတ်ဆိုတာလူငယ်ဖြစ်လာရင်တော့မြစ်စရိယာစိတ်ဆိုတာတော့အနည်းနဲ့အများရှိကြတယ်။ဒါပေမဲ့အဲ့ထင်မှာပါတကယ်ရာခိုင်နှုန်းနဲအောင်ခုခုအတိနဲ့တတိကိုကတ်ပြီးတော့အမြဲတမ်း delete လုပ်ပြစ်တာပေါ့နော်။မကောင်းတဲ့စိတ်ဆိုတာ။အဲ့တော့နည်းနည်းလေးအကြည့်တတ်ရှိရလို့ထင်ပါတယ်။ဒီကတော့ကိုယ်ကိုကောင်းပြီဖြစ်စေမကောင်းပြီဖြစ်စေကိုကတော့ချစ်ချစ်ခင်ခင်နဲ့ဖော်ဖော်ရွေရွေပဲပြန်လဲဆက်ဆံလိုက်တဲ့အခါကျတော့ဘသူပါပြောပြောကို့အတွက်ကတော့အရင်ကနေရတာ comfort ဖြစ်တယ်လို့ထင်ပါတယ်။အဲ့တော့နည်းနည်းကကိုယ်ပြန်ယူကြည့်။ရှင်။ဟောသူတို့ LGBT Academy ပြီးဆိုတာတော့ဘယ်လိုမမြင်ဘူးသေးပါ။ဒီကြုံသေးပါဦးရှင်။ဟုတ်လေ AGBT Academy စုရယ်မပေါ်နိုင်ဘူးလား။အမီမသိဘူးဘယ်ရအောင်လဲ။သမီးရောခလေးဆိုနားမလဲ။ပြစ်ပါ။အာစီးရောမှာပဲသိပါပြီ။သမီးရောမသိဘူးဖေဖေ။သမီးရောရိုက်စုရိုက်လိုက်တာပဲဖေဖေ။ AGBT လည်း Academy ပေးတဲ့နေတောက်ဆိုပါလေ။ဟုတ်ပါဘူး။သူတို့လူအိုင်တိုက်တိုင်တော့ပေးမှာပါဖေဖေ။သူပဲရရပါ AGBT ရရဆိုတော့လည်း AGBT Community တစ်ခုလုံးကျွတ်ပြရုပ်တစ်ခုဖြစ်တာပေါ့နော်။အဲ့ကြမှာမာဒီရုပ်ချင်စီးရောရောဒါအားလုံးကပေါ့နော်အသိပညာရှင်အတတ်ပညာရှင်တွေအားလုံးကလည်း LGBT တွေကိုလည်းခွဲခြားဆက်ဆံတာမရှိဘဲနဲ့အနုပညာရှင်တွေနဲ့တသွေးတဲ့တသားတဲ့တန်းတဲ့နဲ့ Academy နောက်ဆုံး Anonymous မှာဝင်ရင်တောင်မှထည့်စဉ်းစားပေးတယ်ဆိုတော့ဟာမျိုးလေးနဲ့အဲ့လိုဖော်ပြခြင်းခံရရင်တော့ LGBT တွေကိုစားတော့လည်းအရင်မှတာမိပါပါလို့ LGBT ကိုစားကိုပါစေအဲ့ဒီလိုပြောရမှာလို့ပြေပြီးရင်တော့ယူပါလေလို့ဒီကားလေးကိုဘယ်စီရင်တကယ်လဲအေးကိုပြင်းနေတော့ဒီမဲ့ကားလေးရှယ်ရိုက်ခဲ့ဘူးလေကိုပြင်းနေတော့မိတ်ဆွေနဲ့ရိုက်ခဲ့ဒါပဲနောက်ပိုင်းကျွန်တော်ကုမ္ပဏီကနေပြီးတသက်တကားလေးလို့ဖြော်ပြဖို့အတွက်ကိုတသက်ဟိုဟာဖြစ်တော့အဲ့ဒါဟာသလေးလုပ်ချင်တယ်ကောက်ကောက်လေးတကားလောက်ကိုပြင်းရင်ဟိုဇက်ကလေးဆိုကျွန်တော်ပေါင်းပြီးတော့အတူလုပ်လိုက်တယ်သူကလည်းအကျန်းလေးရှိတယ်အဲ့အကျန်းတော့အရင်ပထမရိုက်ထားတဲ့ကားတစ်ခုနဲ့အလားတူတယ်ပေါ့အဲ့တော့ဒုတိယတွဲလုပ်လို့ရတယ်โอเคကျွန်တော်ဖတ်ကြည့်တော့ကျွန်တော်လည်းကြိုက်တယ်ဇက်ကလေးဆိုတော့အဲ့ဒါမာကြီးစန်းလုံးနဲ့၄ယောက်ဆိုတော့အဲ့ဒါလေးလုပ်ဖြစ်တာပေါ့ဟုတ်အဲ့တော့ဒီကားကဘာကြောင့်ကြာနေရလဲယုံကြည်မှုယုံကြည်မှုပါကျွန်တော်တို့က20 and of that ဟိုပါပေါ့19ပြီး20ဇန်နဝါရီလောက်မှာပြီးတာပေါ့ PV edit ပညာလုံးကျွန်တော်တို့စဉ်းစားတင်လဲပြီးတော့ချိန်မှာဖြစ်တာတင်လိုက်တဲ့ချိန်မှာကိုဗစ်ထားဖြစ်တော့အဲ့မှာခဏရပ်သွားတယ်။အဲ့မှာရပ်သွားပြီးတော့မှနောက်ကျွန်တော်တို့အခြေအနေအကြောင်းကြောင့်ဟိုပြန် edit လုပ်ပါလို့ညာလုပ်နေနည်းနည်းကြာသွားတာပေါ့။ဇက်ကားနာမည်ပြောမှလို့ဇက်ကားနာမည်ကတော့ပထမတော့ကျွန်တော်တို့တော့ channel woman ပေးထားတယ်။ဒါပေမဲ့ channel woman ကြတော့စင်စာကအဆင်မပြေတော့အဲ့ဒါနဲ့ပြန်ပြီးတော့ဟိုစင်စာဒီစင်စာနဲ့နောက်ဆုံးတော့ဟိုမိုင်းစမ်းတော့အရင်တော့ကြာကြာကြိုက်ကြိုက်ကြာကြာကြိုက်ကြိုက်လေးရှိရှိတာသူကဒုတိယအတွဲအနေနဲ့ဥစ္စာမျိုးပေါ့ဆိုကြာကြာနွဲ့နွဲ့ဆိုပြီးတော့ဖြစ်သွားတယ်ဟုတ်အဲ့တော့ဒါခုဒါပုဒီဘက်အော်တိုရက်ဒီမှာနိုးမတင်မှာဟုတ်သူနိုးမှာလာကြပါဘူးနိုးမှာတော့ဟုတ်ကဲ့ဟုတ်ကဲ့နိုးမှာလာကြပါဘူးအဲ့တော့ဒီနေ့ပတ်သက်လို့ဒါဖြီးဝေးဒီပုဒ်ဟုတ်ကဲ့ဒီကတော့ကျွန်တော်တို့ကတော့အချိန်ချင်းမီတင်ထိုင်ပြီးဇက်ကိုသိစားပေါ့ဟိုကျွန်တော်တို့လုပ်ခဲ့တယ်အလုံးကြံတဲ့အတာတွေကလည်းအကြံဉာဏ်ပေးခဲ့တယ်။ဟောဆိုဒီဇက်ကအပြင်မှာရှိတဲ့သဘာဝနေချာနဲ့ဒီအထဲမှာဟိုကြိုက်ကြီးအောင်ပေါ့။ဆိုပြီးတော့နေချာလေးပြင်ဆင်ခဲ့တယ်။အလုံးကလည်းကြံတဲ့အတာတွေကလည်းဟိုအကြံဉာဏ်လေးကောင်းပေးကြတယ်။အဲ့လိုလေးနဲ့ပြင်းပြင်းနဲ့တော်တော်လေးကောင်းခဲ့တယ်။အဲ့ဘလို့ယူရှင်ကြိုက်ဖြစ်လာတယ်။
အဲ့ဒါရုံရှင်အကြိုက်ကတော့ကျွန်တော်တို့ကလည်းမပြောတယ်ကားကောင်းကျွန်တော်ကိုကြိုက်မလို့ထင်လားကိုလည်းကားကောင်းအောင်ကြိုးစားခဲ့တာလားအလုံးတော့ဟုတ်တယ်မလားဆိုတော့ကျွန်တော်လည်းဥတထဲတာအဲ့ထဲမှာဆိုရင်ထိုင်းလန်ကယူရီးယားမှာ၃ယောက်တို့ကတော့ modeling ဆက်ဖြစ်တယ်နောက်ပြီးတော့အဲ့လို supporting မှာတချို့ကတော့ရိုက်နေကြတယ်နော်အဲ့ဒါရဲ့နောက်ဟာတာမျိုးဆောင် LGBT တယောက်ပါတယ်၄ယောက်ပါတယ်ဆိုတော့တို့အဲ့တုန်းကဒီနဲ့ကြတော့ကျွန်တော်တို့ကခေါ်ပြီးတော့ရိုက်လို့ရတာပေါ့ဒီခစ်သေးနေဆိုရင်တော့မလွယ်ဘူးပေါ့ပရိုဂျက်တူတွေလာပါပထမတော့သူတို့ဖိတ်ဖို့တော့စဉ်းစားဒါပေမဲ့အခုလက်ရှိမှာတော့ကျွန်တော်တို့ကဟိုတွဲကားလည်းဖြစ်တဲ့အတွက်ဘတ်ဂျက်အရကျွန်တော်တို့ကဖိတ်ဖို့အစီအစဉ်ရတော့မတတ်နိုင်ဘူးပေါ့ဆိုတော့သူတို့ဟိုအက်တာ၄ယောက်ယူရီးယားအက်တာ၄ယောက်ဆိုရင်အနောက်ကသူတို့ပါမှာဆို၁၀ယောက်လောက်ဖြစ်နေတယ်အဲဒါဆို၁၀ယောက်ဆိုသူတို့လေရင်စိတ်နဲ့ဗာနဲ့ပုံကြေးစိတ် cost ကတော့ညာတော့ကျွန်တော်တို့မတတ်နိုင်ဘူးဒီကနေ့ပတ်သက်ပြည်တော်ကိုဖမ်းမရှိပြီးဒီကနေ့ပတ်သက်လို့စိတ်တက်ကိုဟိုဒါရောက်ချစ်ရှိပြီးကြည်ပါနော်တကယ်တရတာဘောကအဝေါ်ပြီးတကယ်ဟိုအတင်းလှုပ်ယူပြီးဂလီထိုးပြီးတော့ကြီးရတဲ့ကားမျိုးမဟုတ်ဘူးတဘာဝအပြင်းမဲ့နေချာနဲ့တကယ်ဟိုပြင်မှာရှိတဲ့ဟာလေးနဲ့တကယ်ဟိုပြန်ပြီးတော့ creation လုပ်ထားပြီးတော့တိစားလုပ်ထားပါမယ်တဘာဝကြကြလေးနဲ့ကြီးရမှာပါဟိုတကယ်လည်းတန်မှာပါနောက်ထပ်ပါလာဝစ်ပြီးလေနောက်ထပ်တော့ကျွန်တော်တို့အဲမင်းသားကိုနေဝင်နေရိုက်ထားတာလေးရရှိပါတယ်အဲကောင်ကတော့ကျွန်တော်တို့ ambulance ကားလေးပေါ့နာမည်ဒါပေမဲ့ ambulance ကတော့စဉ်းစားခွင့်မပြုတဲ့အတွက်ကျွန်တော်တို့နာမည်လောလောဆယ်တော့ယူနေပါဟုတ်ကဲ့ဟုတ်ကဲ့ပါကျေးဇူးပါဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့နာမည်ကျော်ကဒီကနေ့မိုင်းဆန်တို့ရုပ်ရှင်ထဲမှာရောက်လာတာသူကနေအချိန်ကြီးလေးရလာကြပြီ။ဟုတ်ကဲ့။ Control လေးပြလိုက်ကြပါဦး။ဟုတ်ကဲ့။ DVD တွေရှေ့တန်းရောက်လာတော့ဘာကြောင့်လဲ။အခုဆိုရင်လည်းဘုံကျိုးတို့ဘုံမောက်တို့တုတ်နေတဲ့ AGD ပြိုင်ပွဲတွေလာတော့မှာ။ဟုတ်ကဲ့။အသိရာနဲ့ချီဆူချမ်းတာရင်းဟုတ်ကဲ့။ဟုတ်ကဲ့။ဘာကြောင့် AGD အခုချိန်မှာပွင့်နေတာလဲ။ဒါဘယ်ကောင်မှဆိုရှင်အေးဒီချင်းတစ်ထပ်ခွဲတော့။ဟုတ်ကဲ့ပေးနေကြပါတော့เนาะဟုတ်ကဲ့။ဟို LGBT တွေရှေ့တန်းရောက်လာတဲ့နေရာရလာကြတယ်ဆိုတာလည်းနေတဲ့ထိုင်တဲ့ကြလို့ပေါ့နော်အခုလူလူပေါင်းထဲမှာနေတဲ့ထိုင်တဲ့ဖို့အရန်အရေးကြီးတာပေါ့နော်စီစီလဲမကြော်နဲ့ငါကိုတို့ဆရာရှိတာကိုလို့ကိုတို့ကအလှဥစားပေါ့အလှပရေးရာတွေကိုအပြုပြင်တာဆိုတာအရန်အရေးကြီးတဲ့ခန္ဓာမှာပါတယ်လေအမေသမီးတွေတက်လို့ရတယ်ဒရိုသမီးတွေတက်လို့ရမမီးတို့ဆိုလဲပန်းလို့တာဆိုပန်းလဲမင်္ဂလာဆောင်တွေမှာအရန်လို့အဲ့တော့အခန်းကဏ္ဍတွေမှာအရေးကြီးတဲ့အခန်းကဏ္ဍတွေမှာပါပါတယ်ဟိုးရှင်ရတော့နော်ဥစားဖြစ်တော့ဟိုတိတ်တော့အမွာတော့မဖြစ်ဘူးပေါ့ဒါလို့စင်မော်ရောက်မလာကြသေးဘူးပေါ့အဲ့ဒီကနေမှအခုတော့တော်တော်ကိုစင်မော်ရောက်တော့ရှေတန်းကိုရောက်လာကြတယ်ပေါ့နော်အဲ့လိုရှေတန်းကိုရောက်လာတဲ့အမြမမီကျော်တို့ဥစား LGBT တွေကနေတတ်ဖို့ရယ်ကိုယ့်ဘက်ကိုဒီစီကန်နဲ့ထိမ့်သိမ့်တတ်ဖို့ရယ်လူမှုကျင့်ဖို့ပေါ့နော်စီထိမ့်သိမ့်တတ်ဖို့ကိုတို့တွေကလေစကားပြောလို့ရှင်လေတခါတည်းကြလို့ရှင်ဟိုကစီလူမောင်လို့ပြောတတ်တာပြောတတ်ကြတယ်ဒါတော့အပျော်နဲ့ပေါ့နော်ပြောတတ်ကြတယ်စီလူပေါင်းလို့ပြတာအဲ့ဒါလေးကိုနည်းနည်းထိန်းရမယ်လူဥစ္စာမှဟိုကိုတို့ပြောတဲ့စကားတွေကိုတို့ပြောတဲ့အပြုမူတွေကိုတို့လုပ်တဲ့အပြုမူတွေဒီဟိုဟာနဲ့နော်နှမသားချင်းနော်မိသားစုချင်းအဲ့လိုနားဝင်နိုင်တဲ့နားထောင်နိုင်တဲ့ဟာမျိုးပေါ့နော်အဲ့ဒါမျိုးလေးဟိုပြောတင်တယ်ပေါ့နော်အဲ့ဒါလေးကိုနည်းနည်းလေးသတိထားရမယ်နော်တခါဟိုစကားလေးနေပြောတာအခုကတော့ဟိုစကားလေးနေမင်းမချစကားတွေပြောကြတာအရန်ခက်စားတယ်လေအဲ့ဒါလေအကုန်လုံးသဘောတည်းအဲ့အဲ့ဒါကိုလေဥစားပေါ့နည်းနည်းဟိုမမီဆိုလိုချင်တာဘုမလင်းပြောရလေမမတ်ရင်ရင်စကားတွေပေါ့နော်နေပြောဆိုပြီးတော့ဟိုဟာလူတွေကိုပြောစီချင်တာတော့ပြောစီတာအဲ့မမတ်ရင်ရင်နဲ့ပြောရွှင်ပြီးတော့ဒီဥစားလုတာမျိုးထက်စားရင်ပေါ့နော်ကိုယ့်ကိုထင်းထင်းသိမ်းသိမ်းလေးနေကြပြီးတော့ကိုတို့အလွာလေးတစ်ခုပေါ့နော်အခန်းကဏ္ဍလေးတစ်ခုအနေနဲ့ရှေ့တန်းရောက်လာအောင်လို့နေစီချင်တယ်ပေါ့နော်အဲ့ဒါလေးတစ်ခုရဲ့နောက်ပြီးတော့အခုမမီတို့ဒီ Galaxy Star ဆိုပြီးတော့ဟိုဟာနော် Miss Galaxy ဆိုပြီးတော့နော်ဒီဥစား Miss Boy ကြီးတွေလုံနေကြတယ်ဒါဒီ Miss Boy ကြီးတွေလုံနေတဲ့အထဲမှာလည်းနော်စိတ်ဝင်စားကြတယ်နော်ပါပါဝင်တဲ့ကလေးတွေကလည်းဟိုဟာလေးနဲ့မင်းဟိုဟာလေးနဲ့တူတယ်နော်မင်းကလေးကြီးနဲ့တကယ်တူတယ်နော်ဥစားဖြစ်တဲ့ဟိုနော်28နဲ့လုံကြမှာအဲ့ဒါလည်းနော်အကုန်လုံးအားပေးကြတယ်စုချမဲ့လူတွေလည်းအများကြီးပေါ့နော်ကြုံတွေ့ရတယ်ပေါ့နော်စုချမှာလည်းဒါကမင်းမင်းစင်ဆိုင်ကြီးတွေစုချမှာ ground လည်းဘယ်လိုကောင်စပွန်ဆာကြီးလည်းပေးကြတယ်ပေါ့နော်အဲ့ဒါကိုကြည့်ပြတော့ဝန်တာပီတိဖြစ်တယ်အရင်တော့ဆိုလို့ရှိရင်လေတောင်းဖို့တော့မဝင်မရေသေးတယ်မလားဟဲ့တူသူတို့တွေဘာလို့ကြားလဲပေါ့နော်ဆိုပြီးတော့ဟိုဟိုအပြောခံရမှာဆိုလို့မလုပ်ရဲကြဘူးအခုတော်တော်ကိုနေရာရလာကြပြီပေါ့နော်အဲ့ဒီတော့ကိုလည်း
အရန်ဝမ်းသာတယ်အခုတို့မိုင်းဆန်းတို့ကားမျိုးတို့မိုင်းဆန်းတို့ဆိုလဲဒါ2ကား3ကား3ကား4ကားပေါ့နော်အခုစတက်ရိုက်နေတာလည်းရှိပါတယ်လင်းလင်းတို့တူတူတို့မထက်တူတွေလည်းပေါ့နော်ရိုက်နေတဲ့ကားတွေလည်းရှိတယ်အဲ့တော့သူတို့တွေဒီလိုမျိုးစလာတဲ့အခါမှာလေဟိုပေါ့နော်နောက်နောက်မှာလည်းပဲ LGBT တွေကပို့ပြီးတော့နေရာရလာမယ်လို့လည်းထင်ပါတယ်အဲ့ဒီနေရာရလာဖို့လည်းကိုနေတတ်ပါလို့နေတတ်အောင်နေကြပါလို့မမီးကပြောချင်တာပါเนาะဥစ္စာပေါ့မမီးကဟိုပေါ့ဟိုအခု LGBT တွေအရန်လာတယ်သူကိုတော်မှလေမိန်းကလေးတွေလို့ထင်ရတယ်ဆိုတော့သူတို့တွေဟိုထိုင်းလိုမျိုးပဲလေတော်တော်နေရာရလာလိမ့်မယ်လို့မမီးမျှော်လင့်ပါတယ်เนาะအဲ့ဘက်ကိုထိုင်းရတော့ကဘာကျော်ပဲအခုလေရန်ကုန်မှာလေကလေးတွေအရန်လာကြတယ်ဒီ Miss Galaxy မှာပြိုင်ရမယ်ကလေးတွေဆိုလေတော်တော်နှားလေးပါတယ်เนาะအဲ့ဒါဆိုသူတို့တွေ့ရချင်းပြဿနာပေးရသေးတယ်ဟုတ်เนาะဒီမှာတော့ကလေးတွေလေတော်တော်ဟုတ်တယ်ပတ္တိယမှာဆိုဥစ္စာဖြစ်ရတယ်လေเนาะအဲ့တော့အဲ့ဒီ Miss Galaxy ပွဲလေးကိုလေเนาะစောင့်မြည်ရှုအားပေးကြပါအောင်လို့ပြောရင်းနဲ့ဒီကျွန်တော်ရဲ့ဒီဥစ္စာ LGBT ကလေးတွေမိသားစုကြီးပေါ့เนาะအကုန်လုံးဟိုထင်းထင်းသိမ့်သိမ့်နဲ့ဟိုစီကံရှိရှိလေးเนาะနေကြဖို့ပေါ့เนาะအဲ့ဒါမှလည်းဒီထက်ကိုပို့ပြီးတော့နော်လူဝင်နော် block ဥစ္စာဖြစ်လာမယ်တိုးတက်လာမယ်လူဝင်ဆန့်လာမယ်ပေါ့နော်အဲ့ဒါတွေကိုမမီးကပြောချင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါပြောပါ